အောင်သိတိကျောင်းတိုက်ရဲ့ဆရာတော်ကြီးရဲ့တူအရင်ဖြစ်ပါတယ်ဦးစင်းရဲ့ဘွဲ့နာမည်ကတော့ဥတ္တမရဖြစ်ပါတယ်ဆရာတော်ကြီးဟာ1992ခုနှစ်မှာရှိပောက်ကံမြို့တဲ့မှာနေပြီးတော့ဒီကျောင်းပေါ်နေပြီးတော့စားဖို့တည်ထောင်ခဲ့ပါတယ်ကျောင်းတိုက်ရဲ့စားဖို့တည်ထောင်တဲ့ခုနှစ်တုန်းက1992ခုနှစ်တုန်းကနေပြီးတော့ကျောင်းတိုက်ရဲ့အမည်ကတော့ကျောင်းသေးကျောင်းဆိုပြီးတော့အမည်စပြီးတော့တည်ထောင်ခဲ့ပါတယ်နောက်ပိုင်းမှာနေပြီးတော့ဆရာတော်ဟာနေပြီးတော့သာသနာတာဝန်တွေထမ်းဆောင်ရင်းနဲ့ကျောင်းဝင်နေပြီးတော့အမည်ပြောင်းလိုက်တဲ့အခါအောင်သိတိကျောင်းဆိုပြီးတော့ဆက်လက်ပြီးတော့တာဝန်တွေသာသနာတာဝန်တွေထမ်းဆောင်နေပါတယ်အဲ့တော့အောင်သိတိကျောင်းဆိုတဲ့အမည်နဲ့ပဲမြောက်ကလပမျိုးနေတန်ခါနာယကအဖွဲ့မူလတော်တာဥက္ကဋ္ဌအဖြစ်လဲယခုပြန်တော်မူတဲ့အရှင်တိတာဝန်ထမ်းဆောင်လဲရှိပါတယ်ဆရာတော်ကြီးဟာနေပြီးတော့မနေ့ဝါဆိုလာပြီးကျော်2ရက်နေ့ကြာလို့ရှင်ဆရာတော်ကြီးရဲ့အန္တိမအေဂိဇာဗနာကိုကျင့်ပပြုလုပ်သွားမှာဖြစ်ပါတယ်ဆရာတော်ကြီးဟာနေပြီးတော့3ရက်9လ2025ဇာတာပရိနန်းနဲ့6နာရီအချိန်တွင်ဘဝနဲ့ကြောင့်ပြန်လုံတော်မူသွားခြင်းဖြစ်ပါတယ်ဆရာတော်ကြီးဟာကျောင်းဝင်ပြီးတော့စတဲ့တည်ထောင်တဲ့အချိန်ကစပြီးတော့သာသနာတော်များကိုပြန်လုံတော်မူတဲ့အချိန်ထိသာသနာတော်များကိုဆွမ်းလန်းတမန်ဆောင်ရွက်သွားခဲ့ပါတယ်
က
မြတ်လုံးကြပါဘူးလို့သာဓုသာဓုသာဓုအာလော